နေ့ရင်ထဲမှာအမေးရှိပါတယ်ပပရေအားလုံးကိုသတိရကြတယ်ကဲဒီမှာဘူဟောင်ပေါင်ဒီဒီလည်းကျွန်တော်တို့အမေးသတိရပါတယ်ဒီရစကားကိုလည်းကျွန်တော်တို့အမေးနားဆင်ပါတယ်ပြင်ကောင်းကောင်းမကောင်းကောင်းကျွန်တော်အမေးကောင်းပြီတဲ့ဆက်ဆက်ပါတယ်